တို့ပါဦးဒါနဲ့အချောဟာတိတ်ကို3တော့5လောင်အောင်ဒီကိုးလေးလို့ပြောရမှာ58ဘွားအရင်တော့56 59ဝယ်ရတယ်6000ကျောင်းဝယ်ရတယ်ဆို3တော့လောင်တိုးတာပေါ့နော်များတာပေါ့အညီတို့အနေနဲ့အရင်နီးများသွားတာပေါ့မြတ်တဲ့ခါကျတော့အမြတ်ကနေလေလက်လီလေးရောင်းနေဆိုပဲစီကတော့အရင်တော့5000လောက်ပဲရောင်းနေပစ္စည်းအနေနဲ့6000တို့ကပြောင်းပြီးတော့1000လောင်တက်တယ်တပိတ်တောင်အဲ့ဒီတော့လည်းရောင်းရအောင်ပေါ့နော်1000တရာအမြတ်ယူပြီးတော့ရောင်းရအောင်ဆိုတော့6100လောက်ရောင်းရတယ်အချို့ကကြတော့50သားနဲ့6000ရောင်းရတယ်တဲကြီးကတော့တော်တော်တက်သွားတယ်ဘာကြောင့်လဲတော့နားမလည်ဘူးအဲအကုန်သိန်းနှောင်းရတာတက်တယ်သမီးအကုန်တက်တာသမီးအရင်အမအရင်ဆိုရင်ရိုးရဲအချုံမုံဆို100ဝယ်900ရောင်းခုအချုံမုံအရင်950ဖြစ်သွားပြီ950ဖြစ်သွားတော့ဈေးအရင်ကကြီးပြီးတော့အမြတ်ကြိုက်အနည်းဆိုနဲ့ပါပါနော်ဈေးကဝယ်တဲ့နေရာလဲတော်တော်ဟိုအရင်100တန်း150အဲ့လိုဖြစ်သွားတာကျက်သွန်ဈေးလဲတက်တယ်အာလူးလဲတက်တယ်အကုန်တက်တယ်ကျက်ဥဈေးရတဲ့အရင်သမီးအရင်တော့130ဝယ်ရတဲ့ဟာအခု160လောက်ဖြစ်သွားတယ်50လောက်ကိုတက်သွားတယ်ကကဈေးကြီးတာတမျိုးကိုစိမ့်နေတဲ့ကြီးတာတမျိုးဆိုအရောင်းဝယ်အဆင်မပြေတော့စားဝတ်နေတဲ့အဆင်မပြေဘူးအဲ့လိုတွေဖြစ်နေတယ်အဲ့လိုခက်ခဲတွေတွေ့တဲ့ခါကျတော့မာယူတို့မှလောက်အားဟိုလောက်ရတယ်ပေါ့ကွာအရင်တော့ဆို3000ရှင်းသားမိတို့တွေစားလို့ရပြီမဲ့အခုကျတော့3000မရတော့4000-5000ရှာရတယ်အဲ့လိုမျိုးတွေရှိရပါဘောနော်အခုလောက်သမားကလည်းအခုအလောက်ကျန်းဆိုတနေ့မှ5000လောက်ရတယ်အဲ့5000လောက်ရတော့စံတပြီတွေ2000ကျော်နေတော့ဟာလာဘယ်လိုဝစားတော့ပေါ့ရင်အရင်တော့ဆိုရင်ဒီနေ့သသိန်းပို့လောက်တော့ကုန်စည်ရောင်းရသူကတော့9000ပို့လောက်ပဲမှာထပ်ဝက်ကြောက်အမားတို့ကတော့ဘလို့ဆိုကုန်စည်လုံးလေးကြရင်တော့ကောင်းတာပေါ့ညီမလေးရေဟုတ်တယ်မလားဘောင်းဆိုလေအခုဆိုဆန်စည်းရေလည်းတက်နေတယ်တက်နေရတော့ကြောင်းဒါတော့သူ့ရဲ့ယာဒီလိုက်ကိုတော့ပြောလို့မရဘူးလေမိုးကြီးတဲ့အတွက်ကြောင်းဟုတ်တယ်မလားတက်တဲ့အတွက်ကြောင်းဟိုအမတို့အနေနဲ့ဒီတမန်လူတန်းစားဖို့ရတော့ကုန်စည်လုံးကြလေတော့ပို့ကောင်းတာပေါ့ဟာမရှိစည်ရန်သားတွေစားလို့ညီမလောက်ကန်စားရအောင်ညီမအောင်နည်းနည်းတော့ချပေးစေချင်တယ်ပေါ့ကွာလောက်ပေါ့